ဒီတော့ဝါရကိုရှေ့တန်းတင်ပြီးတခြားပုဂ္ဂိုလ်ရဲ့ဝါရကိုပုတ်ကပ်ပြီးပြောသွားတာလေးဒီများဒီကံကောင်းတယ်သူ့ဝါရကောင်းတယ်တခြားဝါရတွေကမမှန်ဘူးတို့ဝါရကောင်းနေပြီလို့တခြားဝါရတွေကမမှန်ဘူးနဲ့မိမိဝါရကိုရှေ့တန်းတင်ပြီးတခြားဝါရတွေကိုပြည့်စုံရှုပ်ကြပြီးတော့ပေါ်တော်တယ်
ยะโสเตยชั่วมาได้อาการแล้วพระธรรมเจ้าอยู่ว่ากาลามะหลุขอได้อยู่ตาดิพระเจ้าเสียอยู่ถั่วกันนะเนี่ยพระเจ้าเมตตามาทุกข์ทุกข์กาลานะโนมะพระเจ้าสอนกงกลิ้นเมตตาจีได้ปุพพกงกลิ้นจีတော့พระเจ้าชั่วมามีဆိုလို့ရှင်พระเจ้าก็ลายออกไปแล้วสีกัดแจ้ง အဲ့လိုလာရောက်ရှိကပြီးတော့သူတို့ကသူတို့ရဲ့အချင်းနေမှန်လို့မျက်စုံပြောင်းရှောက်တယ်ဘုရားဘာသာတွေတော့ဟောမှာမဟုတ်ဘူးအားလုံးကဘုရားဘာသာမဟုတ်ဘူးသို့တော့နာမည်ကျော်ကြားတဲ့ဘာသာရေးခေါင်းဆောင်တခုလာလာဆိုပြီးတော့နာရောက်ပြီးတွေ့ကြတဲ့သဘောပဲအဲ့လိုတွေ့ရတဲ့မှာလူတွေကမရှောက်ဘူးဆိုတော့ ရှင်တရားတဲ့ဘာသာရေးဆရာတွေဟာခိုင်းပြီးကြီးကဘာသာရေးအမျိုးမျိုးကဒီကိနာဗုဒ္ဓရောက်လာကြတယ်ဗျာရောက်လာပြီးတဲ့အခါမှာသူတို့ဘာသာတရားသူတို့ရဲ့အယူဝါဒခေါင်းကြောင်းပေါ်ပြီးတော့တခြားယူဝါဒတွေကိုတော့မမှန်ဘူးဆိုပြီးတော့ပြစ်တင်ရှုတ်ချသွားကြတယ်ဗျာအဲ့လိုကြီးပဲသွားတော့တပည့်တော်တို့မှာ ဘယ်ဟာကမှန်တရားလဲဘယ်ဟာကမှန်ဘူးလဲဆိုတာရွေးချယ်ဖို့ခက်နေတယ်ဗျာတတိယကြောတာမှန်ပြီတတိယကြောတာမှားလို့တတိယတို့မှာသိချင်ဖို့ခက်တယ်ဟောဒီကနေ့ကလည်းဒီလိုအခြေအနေပဲလောကမှာဘာသာတရားရဲ့တစ်ခုနဲ့တစ်ခုမတူဘူးမတူတဲ့ဘာသာတရားတွေကိုကြည့်လိုက် ဘုရားကတော့ဘုရားကတော့ဘုရားကမှန်တယ်လားဒီဟာမှန်တယ်လားဘယ်ဟာကိုရွေးချယ်ပြီးနိုင်နိုင်အောင်မသိအောင်လူတွေကခက်ခဲကြုံနေတာဒေသဗုဒ္ဓကျော်ကလူတွေကလည်းဒီလိုခက်ခဲကြုံနေလို့မျက်စောပြန်နေတွေ့တဲ့အခါရှောက်ရှောက်တော့မျက်စောပြန်ကဟုတ်တာဘုန်းတော်လေ အမျိုးမျိုးပြောနေတဲ့ဇာတိလည်းမေဟာမှန်တယ်ဇာတိမှားတယ်ဆိုတာတန်လျာဖြစ်เสียရသည်ပဲတတော်ကဘုန်းကြီးဒီတန်လျာရောက်ရောက်ပါရောက်လာတော့တချို့ပုဂ္ဂိုလ်တွေရဲ့အတွေးကိုမရှောက်ဘူးတချို့ဘာသာတရားကနိုင်တယ်လို့မတန်ခက်ခဲတချို့ဘာသာကနိုင်တယ်လို့ခက်ခဲလွယ်တယ်ပေါ့ တချို့ဘာသာတကယ်ပြီးတချို့ဘာသာလွယ်တော့ယူဆတာအလွယ်ကြိုက်တယ်ဆိုပါစို့ဘုရားဘာသာရဲ့အခြေခံကိုပြောမယ်ဆိုရင်ဘုရားဘာသာကံကံအကျိုးကိုလေးနဲ့စားပြီးတော့ဟောတယ်ကုသကံအမှုလောကံဘုလောကကိုခံရတယ် ကောင်းတာလို့ရင်မကောင်းတဲ့အကျိုးခံရတယ်ကောင်းတာလို့ရင်ကောင်းတဲ့အကျိုးစံသရရတယ်ကံတိုင်းအကျိုးအနည်းနဲ့စားပြီးတော့ဘုရားဘာသာမှာဟောတယ်ကိုလိုကိုခံဘုရားဘာသာတရားကမှားတာမရှိဘူးဒီလိုဟောတော့တချို့ဘာသာကတော့အဲ့လိုမဟုတ်ဘူးလုံးချင်တာတော့ဘုရားရှိခူးထောက်ပြီးတော့ confession လုပ်လိုက်တောင်းမှလည်းမရှိဘူးစိတ်ကိုပြီးကြောက်ပါလို့ဆိုလို့ရမှာသူတို့ဘယ်လိုပေါ်တော့ဘူးလို့ဆိုတော့တရားကိုကိုယ်ပဲခြားရတယ်တရားကမှလည်းမမှဘူးကိုဖြစ်တာကိုခံရမယ်ဆိုလို့ရှိရင်မရတဲ့တရားကိုယ်ပဲရတာကိုကောင်းလားဘယ်လိုအတွေးမျိုးတွေပြင်냐 မရတဲ့ဘုရားကိုယ်ရတာကိုပြောမကောင်းဘူးလားအဲ့ဒါနဲ့ပတ်သက်ပြီးဘုန်းကြီးပြောလိုက်တယ်ဒီတကယ်ဟုတ်ရင်တော့မရတဲ့ဘုရားကိုယ်ကောင်းတာမဟုတ်မမဝဲနဲ့မရတဲ့ချင်းနေပြီးတော့ဘုရားကိုယ်ကံလူဖြစ်ရှုံးဘုရားအားကိုးနဲ့လွတ်ချင်ရလို့ အချင်းကြရင်ကွန်ဖက်ရှင်လုပ်လိုက်လို့ရှင်အားလုံးကြောက်တယ်ဆိုတာသူပြောတဲ့အချိန်တကယ်ဖြစ်တာမှမဖြစ်ဘူးလားဆိုတာတော့စဉ်းစားဖို့လိုဖြစ်ရင်တော့အားကိုးချက်ကောင်းမှာပဲဟုတ်တယ်ဒီသူဆိုတာအလွယ်ကြိုက်တာပဲ
Oye, ¿cómo va el grupo de arena? Y así me lo creo, Churón. Churón pide la pura ya, y el cañadí. El y el cañadé, cama. Y así, la confesión de la vida, si llega a Pernopán. Y así, la confesión de la vida, si llega a Pernopán. Y así, la confesión de la vida, si llega ไม่อยากนะเนาะเล็กๆอาจจะไม่อยากไหนนะโหอยากได้โหลเชิญพี่รอภิกขุจุรเนี่ยปกปู่โยมเนี่ยเลยเออแล้วฉะนั้นเราเนี่ยเตียรุจะเราชอบจะไปได้มั้ยชอบจะไปได้ทําได้เนี่ยจิตนี่อารมณ์ก็ลงอยู่ลึกสิอยากนะอยากนะอยู่ลงแต่ปุริกะจังไม่อยากรู้สมิงตะบาวะเตียะก็นึกถ่ายได้ปุริกะลงอยากสรุป ที่ว่าเส้นดาบเต็มแล้วก็มาอภิโยคเนี่ยเนี่ยก็มาอย่างนี้สิตะเกณฑ์ได้ผิดนะตะเกณฑ์ได้ผิดนะอย่างนี้เออโกรธอยู่โกขันยะได้โกจูษาอยู่โกสั่นยะได้ส่วนอนุจิตตะตะบุญนี้ว่าอภิโลรู้สึกอย่าอย่าผู้บ่มีดีนะนี่ เล็กๆจะเราได้มาพบกันสักครั้งเดียวกลิ่นสารวัตรเจริญกลิ่นสีกุศลเช่นกุยาราเวนิกุศลยังกุวาราเวนิมีอาการทางจิตยังกุมัวมุ่งมองเล็กๆแต่แก่กุปฏิเกจจาระโหระเดียร์เอ็ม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 เอ็
ธรรมะเตยาโหชาได้อาคามมาอนุตตวินะทะเช่นทะเช่นจาสกาบอมมาฉีกันပြီးတော့လည်းမှန်တရားကိုမရှာနိုင်ဘူးဘုရားပြောဒီလိုပြောတဆင့်ကြာတဆင့်ကြာစကားဆိုတဲ့အာဘောမှာဉာဏ်ပြီးတော့လည်းမှန်တရားကိုမရှာနိုင်ဘူး tradition လို့ခေါ်တဲ့အစဉ်အလာဖြစ်သုံးတာနဲ့အစဉ်အလာယုံကြည်ချက်တွေနဲ့လည်းမှန်တရားကိုမရှာနိုင်ဘူး။ဘာဖြစ်လို့လဲဆိုရင်တစ်ဆင့်ကြားစကားဆိုတာတွေကလည်းမှန်တာလည်းရှိတယ်မှားတာလည်းရှိတယ်။ဟုတ်ပြီမှန်တယ်ဟုတ်တယ်ဟုတ်ရင်လည်းဟုတ်တယ်။သိချာတော့မပြောနဲ့။ ဒီကြောင်မပြောနဲ့ဒါကြောင့်မဟုတ်အဲ့ဒါနဲ့ဆုံးဖြတ်နေမာဣတိခိရာယဒုဥရယကလာမိတာဒီလိုတဲ့လို့ပြုံးလုံတာနဲ့လည်းအမှန်တရားကိုဆုံးဖြတ်လို့မရဘူးတဲ့ဒီပြောတဲ့ပြုံးပါမှန်နေတယ်မှန်တယ်ဒီရရပ်နေတယ်လို့ဆိုနောက်တစ်ချက်ကမာပိတ္တကတံပဒာနေနာပိတ္တကဆိုတာကိုသင်ထားတဲ့စာ ကိုယ်သင်ထားတဲ့စာနဲ့တိုက်ရဲဆိုရုံနဲ့လည်းမှန်တရားကိုမဆုံးဖြတ်နိုင်ပါဘူး။စာရဲ့မှာဒီတိုင်းပါလာပဲ။စာအုပ်ထဲမှာဒီလိုရေးထားတာပဲဆိုတာနဲ့လည်းမှန်တရားကိုမဆုံးဖြတ်နိုင်ဘူး။ဒါပြီးတော့ဆိုစာအုပ်ထဲမှာရေးထားတာမှန်တယ်မှန်တယ်မှန်တယ်။ပြောလို့ရတယ်။ခေတ်ကမှာနိုင်ငံတကာမှာအင်္ဂလိပ်ဘာသာနဲ့ရေးထားတယ် ဘုရားရှင်ဆိုတဲ့ကောင်းတဲ့တရားတွေစာအုပ်တွေတော်များများကိုယ်ယူပါတာတွေနဲ့ရောပြီးရေးတာစာအုပ်တွေတော်များတယ်။ဒါဆိုတရားရဲ့အာဘောအတိအကျမဟုတ်ဘဲနဲ့ကိုချင်ရမြင်ရေးတာမျိုးတွေများကြီးဖြစ်တယ်။ကောင်းတဲ့တရားတော်ဘုရားရှင်နဲ့ဒီစာအုပ်ထဲပါတယ်ဆိုပြီးတော့အကုန်လုံးစာအုပ်ထဲကပါတဲ့အတိုင်းနဲ့မှန်တယ်လို့ဒီလိုမတွေ့ရဘူးတဲ့များ။မှန်တရားရှာလို့ရ နောက်တစ်ခုကအမှန်တရားကိုရှာတဲ့၄တနည်းရှိတယ်လောဂျစ်လို့ခေါ်တယ်။အဲ့ဒီလောဂျစ်ဆိုတဲ့၄နဲ့ရောအမှန်တရားကိုရှာလို့ရမှာရှာလို့မရဘူးလေမှန်တယ်။လောဂျစ်နဲ့ပြန်ရှာလို့ရ။ကျိုးကျောင်းရှင်ရှင်နဲ့အဲ့ဒီ၄စနစ်တစ်ခုကိုမှန်တယ်ကမှန်တယ်မမှန်တယ်ကမှန်တယ်။ ကျောင်းဆင်းရဲဆိုတာလူတိုင်းကတေဂျိုးဖြစ်တယ်။ဥပ္ပါဒရဲ့လူကလူဖြစ်တယ်။ဒါကြောင့်ဥပ္ပါဒတေဂျိုးဖြစ်တယ်။ဟောဒီချက်ကမှန်တယ်။တခြားနည်းနဲ့တခြားတွေ့ပြီးတော့ရှိတယ်။မှန်မှန်။ငါဒီချူတော့အရာကြီးကိုဖြူခဲ့တဲ့ကောင်ကိုကြည့်ပြီးငါ့ကဖြူတယ်။ အဲ့ဒါကိုကြီးကန်းနေဖြူတယ်လို့ဆိုမှာပါမယ်။အဲ့ဒါလို့လောဂျစ်နည်းနဲ့သင်္ကြန်တိုင်းတာလို့ရှိရင်လည်းမှန်တရားဆိုတွေ့နေတယ်။ဒါနဲ့လည်းသုံးသပ်တယ်။ဒါကြောင့်ဘုရားရဲ့တရားတော်ကြီးအတ္တကဝါစရောလောဂျစ်နည်းနဲ့သင်္ကြန်တာလို့ညာတယ်။မှန်တရား။ဒါကတည်းကတော့ အနုမာနအနုမာနဆိုတာမှန်းဆပြီးတော့ချိန်။ဆိုပါစို့။တရားသင်္ကသရတိကလုံးကိုဒီသင်္ကသရတိကိုဆွတ်ပြီးတော့စားကြည့်လိုက်တယ်။တရားသီးကချင်းချင်တဲ့တရားသီးတွေ့ပါ။တွေ့တဲ့အခါကျတော့ဒီတရားသီးချင်တယ်လို့ကြားတဲ့တရားသီးတွေလည်းအကုန်အချင်းကြီးပဲလို့ဒီကုန်းဆွဲရင်မှန်မှန်ကိုချိုးတဲ့အသီးလည်းရှိတယ်။ ဒီလိုဒီအသက်များလည်းလုံးဝချိုးရဲ့ပြည်နေရှိသေးတယ်။အဲ့လိုမျိုးလို့ပေါ့။အင်ဖရန့်ဆိုတာလည်းပဲသိပြီးမှန်တရားကိုရှင်တဲ့အခါလုံလောက်တဲ့ဆုံးဖြတ်ချက်ကိုမပေးနိုင်ပါဘူး။
ကြည့်ရတဲ့တာက
ကောင်းမှုကိုယ်ပိုင်ဆုံးဖြတ်ချက်ချရပြီးတော့သက်သာပြရအဲ့ဒါကိုပေါ်လို့ဖြစ်တယ်။ဒီဘာဝတရားတွေဘယ်တရားကလဲဒေါသကောင်းတယ်လို့ဖြစ်တယ်။ဒေါသကြောင့်ဖြစ်လာတဲ့အကျိုးသက်တွေဆုံးရှုံးပြီးသွားပြီ။နှလုံးသားထဲမှာအမုန်းတရားဝင်လာတာနဲ့တရားနဲ့ ဒီနေ့ရဲ့စိတ်ကလေးစုံချုံသွားပြီမပြောတင်တာလေးပြောမိသွားပြီမလုပ်တင်တာလေးလုပ်မိသွားပြီကျင်လို့ရများတော့ဘူး What should be done cannot be undone လုပ်ပြရတဲ့ကောင်မလုပ်ဘူးလို့ပြောလို့ရတော့ဒီနေ့ကမှားခြင်းချွတ်ချော်တဲ့အခါဖြစ်သွားအဲ့တော့ဒီလောဘဒေါသဆိုတဲ့သဘာဝတရားက ဖြစ်ရှိလာတာမရှိဘူးလားဖြစ်ဆိုတာဘာလို့မကောင်းတဲ့အကျိုးတွေပေးတာဖြစ်ပြီးရှိလာတာမရှိဘူးလားဆိုရှိတာပေါ့ပညာရှိတွေကချီးမွမ်းတာငါကဲ့တယ်လားကဲ့တာပေါ့ဒေါသကဘယ်သူမှမချီးမွမ်းဘူးပဲပညာရှိကမှဟေ့ဒေါသဆိုတော့ကောင်းတယ်စိတ်ဆိုးတာကောင်းတယ်ဘယ်သူမှမပြောဘူးပြောကြလို့ရှိရင်ဒီခံရဒီခံရစိတ်ဆိုးကြတယ်တရားနဲ့တရားသိအောင်နေကြတယ်ဒါပဲပြောမှာ ဒီလိုရောက်ချင်တာမျောတဲ့တရားမတဲကြတဲ့ငုံရတယ်ဘုရားမဟုတ်တော့အဲဒီလိုတွေလောဘဆိုတဲ့သဘောတရားနဲ့စဉ်းစားကြည့်လောဘဆိုတဲ့သဘောတရားကောင်းသလားလို့ကိုယ်ကိုစဉ်းစားကြည့်ဒီလူဆိုတာလောဘတော့ရှိမှာပဲကိုယ့်ပစ္စည်းကိုနှမျောတာကိုယ့်ပစ္စည်းကိုလိုချင်တာ ကိုယ်သားမရပါဘူးကိုယ်သားမိတာကိုယ်ပြည်သားလို့ပုံကိုယ်တွေ့တာကဒါအပြစ်လားလို့မေးကြတယ်အပြစ်ဆိုဒီမှာမကောင်းတဲ့အကျိုးကိုသိဆောင်တာနဲ့တင်ဖို့ကဲလောဘရှိတဲ့ကိုယ်ပစ္စည်းကိုနှမျောတာကိုယ်ပစ္စည်းကိုတွေ့တာကိုယ်မိသားစုပေါ်မှာကိုယ်တွေ့တာအပြစ်ရှိဘူးလို့ထင်တယ်လားဘယ်လို့အပြစ်ရှိတယ်ဆိုရင်တွေ့တာလို့ရှိရင်ဘာဖြစ်တယ်ဆိုရင်တောကဖြစ် တော့ကဆိုတဲ့ဆိုးကျိုးကိုဘယ်သူမှယူလာတာမဟုတ်တော့ဘူး။ဒါအနည်းဆုံးဖြစ်နေ။တွေ့တာနဲ့နေရာမှန်လျက်တော့ကဆိုတာနားမှာပဲ။တော့ကဆိုတာကောင်းတဲ့နေရာလားမကောင်းဘူး။စိတ်ကူတဲ့ရဲ့ကြီးတဲ့ပုဂ္ဂိုလ်ကိုပို့ပြီးလို့ဆိုရင်းမပြီးခင်ပြပါလို့သာသမီတွေနဲ့ပတ်သက်လိုက်။အချိန်ကြာလို့အိမ်ကြံမရောက်ဘူးဆိုလို့ရှိရင်ညညနေနဲ့အိမ်ပြောဆောင်။ချစ် အမျိုးမျိုးတွေ့ရတယ်အပြင်ထွက်သွားပြီဆိုရင်အဲဒါမလို့ကာရှိတဲ့ပုဂ္ဂိုလ်ကလည်းကာမောဟမနဲ့အပြင်ထွက်လိုက်ရပြီဆိုရင်ကာအိမ်ကြံမရောက်မချင်းတဲ့တိုက်ညာလာမှာလားမှောက်ညာလာမှာလားနဲ့ကောင်းကောင်းရှိတယ်။ပစ္စည်းတွေပစ္စည်းရှိတဲ့သူကပစ္စည်းတွေကြောင့်ကြာဒါပစ္စည်းရှိတဲ့ပုဂ္ဂိုလ်ကဒါပစ္စည်းတွေကြောင့်ကြာ အဲ့ဒါလောဘကပေးတဲ့ကျင့်တနာလေးပေါ့လောဘကပေးတဲ့ problem နေတယ်လောဘမရှိဘူးဆိုလို့ရှိရင်ဒါတွေကမြင်နေမှာမသိညာအဲ့တော့ဘုရားဟောတယ်ပြရတော်စံလေးတောင်းဖို့ရှင်းရှင်းလေးပဲချစ်ခင်တွေ့တာမှုဒီတောကကိုမွေးဖွားပေးတတ်တယ်လူတွေကတော့ကြိုးစားတဲ့ဒီတောကကင်းမွေးရတယ်ကြိုးစားတယ်ဘုရား တစ်ခက်ကချင်းပြတာမူကြီးတော့မရှိအောင်ဘူး။ဩကပြောရှောင်းရအောင်။အကြောင်းနဲ့အကျိုးကဆက်နေတာ။အဲ့ဒါဒီကျင်းလေးကြက်။ကဲဒီလောဘကို control လုပ်လို့မလုပ်ဘူးဆိုလို့ရှိရင်ဒီလောဘကဘာဖြစ်လာတော့လို့ဆို။ကိုယ့်ပစ္စည်းလိုချင်တဲ့လောဘကိုယ့်ပစ္စည်းတွေမကဘူး။သူများပစ္စည်းကလိုချင်လာပြီဆိုရင်ဟောကြာဆုံးမှုတွေဖြစ်တော့။ ဟုတ်ပြီ။ဉာဏ်တိုင်းမှုတွေ၊ရသုံးမှုကြီးလုံးမှုတွေဟာဟောဒီလေလောဘကြောင့်ဖြစ်တယ်။အဲ့တော့လောဘရဲ့အဖြစ်ကလောဘဖြစ်တာ။အဲ့ဒါမလို့လောဘကိုပညာရှိတွေကဒီမကောင်းမှုလို့ပြောကြတယ်။ဉာဏ်လက်တွေ့တယ်မကောင်းဘူး။လောဘမချိနိုင်ဘူးဆိုရင်သူကိုယ်ကိုယ်ဒီတာမန်လူကောင်းတယောက်ကနေပြီးအကိုးလို့သမုတ်ခံရ။အကိုးဆိုတဲ့ဘဝရောက်သွားပြီ။
ထင်ရဆိုတဲ့ဘဝမှာရောက်လာပြီဘယ်သူကပြေးလိုက်တဲ့နာမည်လဲဆိုရင်လောဘကပြေးလိုက်တဲ့နာမည်ပဲအကယ်၍သာသူများတို့ရှိလိုချင်တဲ့လောဘမျိုးမရှိဘူးဆိုရင်သူဒီကိုယ်ရမြတ်ဖြစ်ကြမှာပဲဒီလိုမျိုးတို့ဒီကမောဟဆိုတဲ့ဘဝတရားရှိသူကရင်ရင်ကလေးရဲ့မောဟဆိုတာအေးကျွေးဝေးနေတာဘာမှကြံစည်နာမရှိဘူးလို့ဖြစ်နေ ဟောမှာကိုပြတ်တဲ့နာရှိတယ်ဆိုလုတ်တဲ့နာရဲ့မလုတ်တဲ့နာရဲ့ပြောမသိဘူးမသိတော့ဘာတွေဖြစ်တယ်လို့ဆိုမလုတ်တဲ့နာတွေလုတ်တယ်လုတ်တဲ့နာတွေတော့မလုတ်တော့အဲ့တော့မလုတ်တဲ့နာကိုလုတ်လို့ရှိရင်အဖြစ်ဖြစ်တယ်လို့ပဲလုတ်တဲ့နာကိုမလုတ်နိုင်ဘူးရှင်ပြည့်ပြီးသူတို့ပဲအဲ့ဒီမဲ့ခုလူတွေကတော့ထင်ကြတယ် အာဒီကမလုံးတဲ့နာတွေလောက်တာကိုမလုံးတဲ့နာကိုလုံးနေတာအဖြစ်လို့ထင်နေကြတာလုံးတဲ့နာမလုံးလို့ရှင်တယ်ပဲအဖြစ်ဆိုရုံးတဲ့နာကတူတူပဲအဲ့ဒါလူကြောင့်ဒီလိုဖြစ်ရတာလို့ဆိုမောဟဖြစ်မလုံးတဲ့နာကိုလုံးတယ်လုံးနေတာကိုမလုံးဘူးလူကြည့်ကြအောင်ဆုံးရှုံးတဲ့နာမျိုးတွေညောင်းများတာဖြစ်တာ ကျေးဇူးနာကြည့်တဲ့အခါကျတော့ဟောဒီလောဘတို့ဒေါသတို့မောဟတို့ဆိုတဲ့ယူရီရဲ့တဏ္ဍာမှာဖြစ်နေတဲ့သဘာဝတရားတွေကကုသိုလ်တန်အကုသိုလ်တန်လို့ကုသိုလ်စမ်းတဲ့ကုသိုလ်ဆိုတာကောင်းကျိုးချမ်းသာတွေကိုပေးတဲ့ဘောတရားအကုသိုလ်ဆိုတာမကောင်းကျိုးကိုပေးတဲ့ဘောတရားမကောင်းကျိုးဆိုတာကိုယ့်ရဲ့တဏ္ဍာမှာ problem အဲ့တော့အခြေဆုံးကြည့်လိုက်တဲ့အခါကျတော့ကောင်းကျိုးပေးတယ်လို့မရှိဘူးမကောင်းကျိုးတွေပေးတယ်လောဘကလည်းမကောင်းတဲ့ကျိုးတဲ့ဆောင်းနဲ့ဒေါသကလည်းမကောင်းတဲ့ကျိုးတဲ့ဆောင်းနဲ့မောဟကလည်းမကောင်းတဲ့ကျိုးတဲ့ဆောင်းနဲ့အဲ့ဒါကဘာဖြစ်လဲအပြစ်ရှိတာအပြစ်ကင်းလာလို့ဆိုရင်ဖြစ်ဆိုတာသူများတွေကရှုတ်ချရမလားပြဿနာကိုမဖြစ်စေဘူးလားဖြစ်စေတယ်တရားတွေရှိတယ်အဲ့ကြောင့်မို့ပြ
ကျုပ်ပြန်လာတဲ့အကျိုးတရားကိုခံစားရတဲ့အခါမှာလည်းစိတ်မိတ်ပြီးတော့ငုံငုံယိုယိုနဲ့စိတ်မိတ်ပြီးတော့ခံစားရတဲ့အခါမျိုးဖြစ်ပေါ်စေတတ်တယ်။အဲ့ဒါမကောင်းဘူးလေ။ကောင်းမှုဆိုတာကြတော့ဘယ်လိုမှတော့ဆိုတော့တိစ္ဆာကံကံတန်တာတို့ညာကံကံနာလို့တက်တယ်။လူပြီးတဲ့နောက်မှာဘာမှမလိုက်တာလို့ပူပန်စရာမရှိဘူးတဲ့။အဲ့ဒီအလိုမျိုးကောင်းတယ်။ ญาติปฏิจจสมุทรโรวิปากังปฏิปิติอจุติยะยောက်ละในคามาเลยวางยောက်ละตาเปลี่ยนชินตาทันทายะได้คามูดาก้าวอ้อก้าวไม่ก้าวเลยก้าวผู้ไหนไม่ก้าวผู้ยัสสะเปลี่ยนละเอ้อสันทาปิจะพอละกาละวะอยู่ได้ในเสสะเปลี่ยนละฉิปุคคุละเนติสงฆะได้ปุญญ์บ่อราอมันเนติปุญญ์บ่อราป้าได้โดดนี้ การีพิสิณาเนี่ยเนตฤทธิ์สงฆ์ชัดสุดอัตถกะเนี่ยเราเนี่ยบอกเลยที่โลภะเนี่ยสัจจะเป็นอาโลภะโทสะเนี่ยสัจจะเป็นอาโทสะโมหะเนี่ยสัจจะเป็นอาโมหะอาโลภะสรเจนเนอรัลซิตี้โลภะเนี่ยสัจจะเป็นตโมตยะสรณไนเลย တွေ့တာမှုမရှိဘူး။အာလောဘဆိုတဲ့အတွေ့အကြုံနဲ့သဘောကလေးဖြစ်လာပြီးစဉ်းစားကြည့်ဒီဘဝကရောကြောင့်မတွေ့တာနဲ့တိုင်တဲ့ဘဝဆိုတော့ပစ္စည်းဥစ္စာကိုတိတ်နှမျောတဲ့ပုဂ္ဂိုလ်နှမျောတဲ့ဆိုတာဘုပ္ပစီလေးကိုစုံစုံမဲ့မဲ့နဲ့တိတ်တွေ့တာတဲ့ပုဂ္ဂိုလ်နဲ့ဘုပ္ပစီပေါ်မှာအတုံးပြုတ်အောင်လုပ်တဲ့တိတ်မတွေ့တာတဲ့ပုဂ္ဂိုလ် ไอ้นั่นรู้หาโลภะสีโหเจ้าอยู่ปี้แล้วตองค์ก็เปรตตาได้ปุถุวะตองค์ก็ไม่ใช่อตวยตาได้ปุถุวะตองค์ก็ไม่ใช่ปี้ๆๆๆมาไม่ใช่ไอ้เปรตตาน้องรู้สิตองค์ภิกขุณีเนี่ยมาได้ตาตรีนี่ปกติ ဒီကိမ္မကေကတိတ်တောင်းတာမဖြစ်ဘူးဘောသူပါသူရဲ့အရေရောက်ပြီဆိုပြီးတော့ဖြေသိမ့်နိုင်တယ်။အေးအာရောဝါဆိုရင်ဒီသဘောတရားမိတ္တနာမှာဖြစ်လာတာနဲ့တရားနဲ့ကောင်းတာတွေကိုစဉ်းစားတယ်အများကိုပူကြီးကိုစဉ်းစားတာနဲ့ကောင်းတဲ့သဘောတရားနဲ့ อารมณ์ก็สรณีพอละนั้นในใจเนี่ยมุ่งดีรู้สรณ์ไม่ใช่รู้อารมณ์ก็มาอจุสีกว่าโหลละเนี่ยเมตตาสรณ์บอเนี่ยนี่พอละมุ่งเนี่ยกินเนี่ยตะลุงก็ปั่นชินมาถ่าวระเยี้ยนเนี่ยไอ้เจ้าโหลเมตตาอจุสรณ์မျိုးรู้เนี่ยสรณ์พอละนะตะลุงเนี่ยมาตะลุงก็ได้มาอมงเดียวไม่ใช่รู้สรณ์ปุถุชนใส่ ဒီနေ့ကတော့ဉာဏ်ဉာဏ်နဲ့ဒီတက်ကြ။ချမ်းသာအိတ်စိတ်ချမ်းသာနေရုပ်အိတ်နဲ့သုခေစောင့်ခြင်းဉာဏ်ဉာဏ်လူသားလေးဖြစ်နေပြီဖြစ်ရဆိုတဲ့အကျိုးတရားများ။ဘာဖြစ်လို့ရလို့ဆိုတော့သူကအေးအေးသေးသေးပဲဒီအကိုပင်သိပြီ။ဉာဏ်ပေါ်မှာမုံညာကြည့်တာမရှိသေးတဲ့ကြောင့်သူစိတ်နှလုံးကအေးချမ်းနေတယ်။အေးချမ်းနေတော့အိတ်သက်တဲ့ကောင်မှလည်းချမ်းချမ်းသာသာပဲအိတ်ရာတော့လာတဲ့အမုန်းမရ
ဒီနေ့အကျဉ်းမှုဖြစ်ရှိနေတဲ့ကြောင့်ဒီကောမှာမပြောနိုင်ဘူး။မပြောနိုင်တဲ့အတွက်ကြောင့်သူကဆက်ဆံရေးကြ။ချင်းခင်တဲ့ပုဂ္ဂိုလ်တွေနဲ့ဒါမျိုးကအမြဲတမ်းဆက်ဆံပြီးချင်းရှားတဲ့အိစ္ဆာ။ဒီအရောဂဆိုတဲ့သဘာဝတရားဟာဒေါသကိုဖယ်ရှားတဲ့နိုင်ငံ။အရောဂဆိုတဲ့သဘာဝတရားကလည်းဒေါသကိုဖယ်ရှားတဲ့နိုင်ငံ။ဒေါသကိုဖယ်ရှားတဲ့လို့ရှိရင် အလောဘထူတော်ရာကိုယ်ရစေခြင်း။ဒေါသကိုသမုဒ္ဒယကိုဖယ်ရှားပြစ်ခြင်းလို့ရှိရင်အဒေါသဆိုတဲ့မေတ္တာတရားဖြစ်ရဲ့နှလုံးသားထဲမှာကြီးထောက်ရတယ်။ကြီးထောက်ခြင်းဖြင့်သာဖယ်ရှားပြစ်တယ်။ယောဂဖြစ်ပြီးဘာလို့ကထိုယောဂပြောင်းတဲ့စေတောက်။စေကလည်းယောဂကိုဖယ်ရှားနိုင်တယ်။ တို့တွေပဲတဘာဝတရားတွေမှာလည်းအကျဉ်းအလန့်နေရှိတယ်။ဒေါဘကိုဖယ်ရှားခြင်းအာရောဘကိုဒီချောင်းအောင်မယ်။သူတို့နှစ်ခုဟာအလင်းနဲ့အပေါင်းလိုပဲတူတူနေဘူး။မောင်ရှိတယ်အလင်းရှိဘူးလင်းရှိတယ်မောင်ရှိဘူးပြန်ပြီးမဖြစ်နိုင်ဘူး။အာရောဘဒီဒေါဘကိုဖယ်ရှားခြင်းတယ်။အာရောဘဆိုတဲ့မေတ္တာတရားဒီဒေါဘကိုဖယ်ရှားခြင်းတယ်။အမောဟဆိုတဲ့ဉာဏ်ပညာဒီမောဟဖယ်ရှားခြင်းတယ်။ ဆိုတော့ဒီအာရောဟအာရောဟအမောဟဆိုတဲ့သဘာဝတရားတွေဟာဒီလိုရဲ့ရှင်တဲ့နှလုံးထဲမှာဖြစ်လာပြီးဆိုရင်ကောင်းကျိုးချမ်းသာနေဖြစ်ပေါ်ပြီ။အမောဟအတိတ်တိမ်မှဉာဏ်ပညာစကားရမှာအမောဟကနေဘောဟကိုဖယ်ရှားပြစ်လိုက်ရင်သူပုဂ္ဂိုလ်ဒီလုံးတဲ့မလုံးတဲ့ရှင်းရှင်းကြီးဉာဏ်။ ဒီနေ့ပဲကြောင့်မလုံးတဲ့နာကိုသူရှောင်တဲ့လုံးတဲ့နာကိုလုံးတယ်။လုံးတဲ့နာလုံးပြီးအတွက်ကြောင့်ကောင်းကျိုးချမ်းသာတွေရတယ်မလုံးတဲ့နာကိုမလုံးတဲ့နာကြောင့်ကောင်းကျိုးချမ်းသာပြရတယ်။ဩအဲအာမောဟရဲ့ဆင်းရဲ။ဒါကြောင့်မလို့အာရောဂအာရောဂအမောဟဆိုတဲ့ဒီသဘာဝတရားတွေဟာဆိုးကျိုးကိုပေးတတ်တဲ့အကုသိုလ်လားကောင်းကျိုးကိုဖြစ်ပေါ်စေတတ်တဲ့ကုသိုလ်လားလို့ ตัวรู้สิ่งนี้ชื่อนั้นชื่อนั้นปัญญาชื่อนี้เกิดได้เตียาว่าชี้ม้วนเนี่ยเตียาล่ะเนาะอยู่ในการชี้ม้วนเนี่ยเตียาเป็นปัญญาชื่อนี้ชี้ม้วนเนี่ยเตียาเป็นแล้วในไล่กันจะต้องไว้เลยคือต้องอยู่ชั้นน่ะดีอย่าเสียในเตียาที่เป็นคือส่วนไอ้ ပရမနာဆိုတဲ့ tradition နဲ့လည်းမဆိုင်ဘူးပြီးတိပြီးရဆိုတဲ့ report နဲ့လည်းမဆိုင်ဘူးပြီးတဲ့ကသံဗဒာနာလို့ခေါ်တဲ့စာပေကျမ်းနဲ့လည်းဆိုင်တာမဟုတ်ဘူးစာရဲပါလို့ဆိုတာလည်းမဟုတ်ဘူးလောကီနည်းနဲ့စဉ်းစားဆင်ခြင်တာလည်းမဟုတ်ဘူးအမှုမာနနည်းနဲ့စဉ်းစားဆင်ခြင်တာလည်းမဟုတ်ဘူးအကြောင်းကျိုးဆင်ခြင်ပြီးတော့အကြောင်းပြတာလည်းမဟုတ်ဘူးတကယ်ကိုယ်တဘာဝကိုက ကိုယ်ပိုင်ဉာဏ်နဲ့သိနိုင်တဲ့သိတာနဲ့အချက်အလက်တွေဖြစ်ပါသေးတယ်။အဲ့ဒါပြောကြတယ်မြတ်စွာဘုရား။ဈာကာလမယောဂသူရိကာလမခေတ္တဗုဒ္ဓကျွာကသူရိကာလမမြို့သားတွေ။တန်လျာဖြစ်နေတာ။သူကကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်ပြီးလောကမှာမပါလဲလို့ဆိုရင်မကောင်းဘူးလို့သိရင်ဆုံးပေ။ ကောင်းတယ်လို့သိရင်လက်ခံခြင်းတော့ဘုရားဝင်လို့ပြန်။ယသဗျာကရွေးချယ်ရမယ့်ဉာဏ်လေးကိုကာလမအမျိုးသားလေးကိုလမ်းညွှန်ပြပေး။အမှန်တရားကိုရှာတဲ့အခါမှာဒီအစီအစဉ်တွေစဉ်းစားစဉ်းစားကြတဲ့လက်မရှာတဲ့ tradition ဆိုတာလည်းလက်မရှာတဲ့သာပေကျမ်းကလည်းလက်မရှာဘူးကိုယ်ပိုင်ဉာဏ်နဲ့ရှာ။ဒါလည်းဆောင်ပြန်လာမယ်။ဆရာကသာဆိုပြီးတော့လည်းလက်ခံမှန်းကိုယ်ပိုင်ဉာဏ်နဲ့ရှာ။ရှာလိုက်လို့အဖြေထွက်လာနေတယ်။အဖြေကဘာထွက်လို့လဲ။မကောင်းဘူးလို့အဖြေပဲရင်ချက်ချင်းဆုံး။ယောဂလူတွေကအဲ့လိုမဟုတ်ဘူးလေ။မကောင်းမှန်းတော့သိတာပဲ။ဒါလေးကတို့ရဲ့ tradition ပဲ။ဟုတ်။ဆုံးနိုင်ဘူး။ပရမဉာဏ်ဒါတို့ tradition အစင်းပါရင်ကြည့်ချက်ကြည့်။ဒါကတော့စာလဲပါလား။ဒါလေးကတော့
ကျုပ်တိရှိတာပဲအကြောင်းကျိုးညီညွတ်တာပဲဆိုပြီးတော့လက်ခံတာအဲ့တော့ဗျာအဲ့လိုမဟုတ်ဘူးဘာမှမကောင်းဘူးလို့သိလိုက်တာလည်းလည်းဆောင်းလိုက်ပါအေးကောင်းတယ်လို့သိလို့ရှိရင်လက်ခံချက်တော့မှာနောက်နေ့ချမ်းကြမေးပါဘောလူရရအဲ့လိုမဟုတ်ဘူးကောင်းမှမသိဘူးကောင်းမှမသိစိတ်တော့ဝင်ကြတယ်လက်တော့ เนี่ยสอดเนี่ยไล่มันเนี่ยมันเดียวอยู่ชาวยีด้วยล่ะรู้สิมามันนี่เช่นซ้อมมามันนี่เช่นไรกันเช่นเดียวกันแล้วดุริยะอุปเทกูจะกูดีอีกแต่ละหน่อยนึกว่าเนี่ยสอดเนี่ยกาลมะตุมะเสร็จพอดีดูสุดาเนี่ยเที่ยวแค่นี้นะ แน่ลงมีดาสุเนี่ยมีสุขันธ์มีชื่อกุมีดาสุชื่อเนี่ยปาวินเนี่ยมาซวยสุโยดาเนี่ยชื่อเป็นชื่อเป็นว่ามีอปองอันเนี่ยมีนะแจกก็ใช่อปองเนี่ยเนี่ยได้ขนาดแล้วบลูเนี่ยมันเลยมันเป็นเนี่ยสุเนี่ยที่ตกกันมาเสร็จแล้วบลูเนี่ยมันเลยคืออปองเนี่ยมันมีอยู่ชื่อเนี่ยดูในใจมันมี အမုန်းတရားကိုဖယ်ရှားပြည့်ပြီးကိုယ်ဆုဆိုင်ဒီမြေပါးတွေရဲ့ကောင်းကျိုးချမ်းသာကိုလိုလားတဲ့ဆရာအများကောင်းကျိုးကိုမှဆောင်ရွက်နေစေစေလေးဝေးရပါအဲ့ဒါကိုမေတ္တာလို့ခေါ်အဲ့ဒီမေတ္တာတရားနဲ့ဆုဆိုင်ဒီမှာနေပါအဲ့ဒီလိုမေတ္တာတရားနဲ့နေတဲ့အချိန်မှာ ဒုက္ခရောက်လာတဲ့ပုဂ္ဂိုလ်တွေနဲ့တွေ့လာတယ်ဒုက္ခရောက်လာတဲ့ပုဂ္ဂိုလ်ကြအဲ့ဒီဒုက္ခကလွတ်ရအတွက်ကြောင့်ဝိုင်းဝန်းကူညီဖြည့်ရှင်ပေးပါကရုဏာနဲ့အေးဆိုဆိုင်တီထဲမှာတချို့ကအောင်မြင်ကြီးပွားနေတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့လိုအောင်မြင်ကြီးပွားလာတဲ့ပုဂ္ဂိုလ်တွေကြောင့်ငါမြောက်လိုက်ပါတဲ့အပိရှိတဲ့ချွိုင်းသဘောပေါက်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ
ဒီအောင်ကချော့ပြီးတော့ခိုင်းဝမ်းတာလုတ်ပြီးအဲ့ဒါဒီကဝမ်းတာလည်းလူစိတ်ဆိုးနေတယ်လို့ဆိုတာကစိတ်မှာဘယ်လန့်မရှိတော့တည်ငြိမ်မှုမရှိဘူးတည်ငြိမ်မှုမရှိတဲ့သဘောကိုပြတာဟုတ်ပေခါမှာတည်ငြိမ်မှုမရှိဘူးဆိုတာမရှိဒါကြောင့်ဥပေခါဝမ်းတာနဲ့ခါတယ် ဣကောနိညိတိဘုရားကံနဲ့မင်းထရကံနဲ့စိတ်ဓာတ်ဣညိတိရာကအခုမြန်မာတွေကဘယ်လိုနေပဲကောက်လဲဆိုလို့ရှိရင်ဥပိ္ပခာဆိုတာဣကိုနဲ့မတည့်တဲ့လူဒီကောင်မှခေါ်လို့ပြောနေတယ်ဥပိ္ပခာပြုတ်တာခေါ်ပြောသူစကားပြောမဟုတ်တော့ဥပိ္ပခာဒီလိုမျိုးဟုတ်အဲ့ဒီဥပိ္ပခာတမျိုးမရှိဒီဘုံမြတ်တဲ့အာဟုတ်ဘုံမြတ်တဲ့ဥပိ္ပခာဆိုတာ သူလောကကိုခေယူဆိုင်ပြီးတော့မနေဘူးလောတဲ့နာတော့ဓမ္မတကယ်ပြည့်ဆဲတယ်ဒီပဿနာလောတဲ့နာတော့နော်ချင်းမွားနေရင်လည်းခေယူဆိုင်လောတဲ့နာတော့လောတဲ့နာကိုလောက်ပြီးစိတ်ဓာတ်ကတော့တည်တည်ငြိမ်ငြိမ်ထားအဲ့ဒါမှတကယ်ဥပိ္ပခာလောတဲ့နာတော့ဆိုလိုတာကဥပိ္ပခာပြီးတတ္တဝါတွေကိုလိတိရှုတာမဟုတ်ဘူးပုဂ္ဂိုလ်ကိုလိတိရှုတာမဟုတ်ဘူးတဲ့ ပုဂ္ဂိုလ်လုံးတဲ့အကျိုးအမူကိုလိတိရှုတယ်။ဒီပြောတဲ့နာရီပြောလို့ရှိရင်ဒီမဆိုင်ဘူးမလုပ်တဲ့နာမှာလုပ်သွားတယ်။အဲ့ဒါမှဖြစ်တယ်။ယသောဗျာဒိတ်ကိုတော့ညက်ကကြည့်ရင်ဝေဒကေဒီဝဒတ္တိသောရိအေကုလိမာမေ။ဝေဒကေဒီဝဒတ္တိ ရသောဘုရားကိုတပ်ဖို့ကြိုးစားနေကြတယ်။သောရိအင်ဂုလိမာနေပြီးနောက်ကဓာကြီးနဲ့ခုတ်လို့လိုက်တဲ့အင်ဂုလိမာ။ဇနပါလာဆိုတဲ့နာလာကီကြီးစင်ကြီးထိုးတာလို့လာတဲ့နာလာကီကြီးစင်ကြီး။ရာဟုလာသားတော့အဲ့ဒီလေးယောက်အပေါ်မှာစိတ်ဓာတ်အတူညီအောင်ထားနေတယ်ဆိုတဲ့စဉ်းစားတော့ကြည့်။ ခွေးရည်တွေထားနိုင်မှာအဲ့ဒါတန်ကြီးတွေကိုစိတ်ထားနိုင်တယ်အဲ့ဒါအပိ္ပခာခွဲချပြီးတော့မမြင်တော့ဘူးတတ်ဖို့ဓာချပြီးတော့လိုက်နေတယ်ဒီဒီမှာမှာနဲ့သားတော်ရာဟုလာခွဲချပြီးမမြင်ဘူးတူတူပဲထားနေစိတ်ဓာတ်ကြီးကြီး ဘာလို့ဉာဏ်ပါဗျာသိတဲ့ဒီနေလုံးကိုများလောဘမှမရှိတာဒေါသမှမရှိတာဘယ်လိုက်တဲ့ဆိုတာလောဘလိုဒေါသလိုပဲလိုက်တာလောဘဒေါသမောဟကပဲလိုက်တာလောဘသိရင်ပဲလိုက်ပြီးစံတာကတိဒေါသဆိုရင်လည်းပဲလိုက်ပြီးဒေါသကတိသမာဓိရင်လည်းပဲလိုက်တယ်မောဟကတိကြောက်လို့ပဲလိုက်တယ်ဒေါသကတိပဲလိုက်တယ် အောအားကတိလေးပါဆိုဒီမှာလောဘဒေါသငငင်းတဲ့ပုဂ္ဂိုလ်ဒီမှာလောဘဒေါသရင်းနိုင်ပုဂ္ဂိုလ်ဆိုတော့လောဘဒေါသငင်းတဲ့ပုဂ္ဂိုလ်ရဲ့စိတ်ကငြိမ့်တယ်ဘယ်လိုဖြစ်ကြည့်ဒီကောနေကြီးအမြဲတမ်းတိမှတ်တည်ငြိမ့်တယ်ကိုယ်ပဲအစွန်ဒီပဲအစွန်လှုပ်ရှားငြိမ့်နေနေရှိဘူးတိမှတ်တည်ငြိမ့်သွားတာအဲ့ဒီလိုဖြစ်အောင်မေတ္တာကရုဏာမုဒိတာဆိုတဲ့တရားတွေပွားများပြီးတဲ့အခါအ
ဒီချက်နဲ့နားမခုဘူး။ဒါပေတရားဘယ်ဘာသာလို့ပြောတာမဟုတ်ဘူး။သူတိုင်းသူတိုင်းရှင်းတော့မယ်တရားကြီးရှင်းတယ်။နော်။ဘုရား။ဒီနောက်တစ်ခု။အဲ့တော့တရားဟောတဲ့နေရာမှာခေါင်းကအမှန်တရားကိုရှာဖွေပြီးပေးတယ်။သူပဲညာနဲ့ရှာတယ်။ရှာလို့အဖြေတွေ့တယ်မကောင်းဘူးလို့ဖြေပြီးပေး။ကောင်းတယ်လို့ဖြေပြီးရှင်းတော့ ဆိုတဲ့အိမ်မှာနေတဲ့အခါမှာမေတ္တာနဲ့ပူရတယ်။ဒီဟောဘဝကိုဘဝဒီလျှောက်ကိုရတယ်ညာလုံးလုံးလူကြောက်တယ်လုံးလုံး။ဒါပေမဲ့ကြံစည်တာလေးအခုကကြံနေတယ်။မဖြေရှင်းနိုင်တဲ့ကြံစည်။ကြံနေ။မကြံနေလို့။အခုလေးတို့ဒီစဉ်းစားကြည့်။နာမဝါစုံလို့ဖြစ်ကုန်မှာ။ဒီလိုလေးကြံနေ။ သိပ္ပံနာမနဲ့ပြကြရနာမဝါဆိုရှိတယ်ရှိတယ်။တချို့ကမရှိဘူးတော့တယ်တချို့ရှိတယ်။ဘာသာတရားတွေမှာနော်တချို့ဘာသာနာမဝါရှိတယ်တချို့ဘာသာနာမဝါရှိတယ်။ကဲရှိတယ်မရှိဘူးကိုလည်းပြန်တယ်။ဘာလို့လဲ။ကဲတချို့ဘာသာပြောတဲ့အာဟုတုကိုလုံးတာတဲ့အာဟုတုတွေကကိုခံရမယ်လို့။ ဒီတချို့ဘာသာကြတော့ကိုယ်ခံတရားမလို့ဘုရားရှိခိုးပြီးတော့တောင်းပန်နိုင်လို့ရှိရင်အာဟုတုတွေကဆင်းကြရတဲ့အကုန်လုံးတော့အဲ့ဒါလို့ကိုယ်ကိုယ်ချက်ချင်းရှိနေပြီပဲကြာမိမိတို့ကိုယ်ပိုင်ဉာဏ်နဲ့ခဏကတော့ဘာလို့ကတော့ကအလိုဘအလိုကအမောဟဟုတ်ပြီးတော့ဆင်ခြင်လို့ဆင်ခြင်သုံးတတ်လို့ရတဲ့အဖြေကိုရနိုင်မှာမဟုတ်ဘူး။ရတယ်။ရတယ်နော်။ ကျွန်တော်ဘုရားနောက်ဘုရားဘုရားတို့ပြီးတော့ဖြေရှာတယ်။နောက်ဘုရားဖြေဖို့မှာမဖြစ်ဘူး။ကိုလိုပြတဲ့အာဟုတုတွေကိုခံရအောင်မှလားမခံဘူးလား။အာဟုတုတွေကအကျိုးပေးတယ်လားမပေးဘူးလား။ဆိုတာဒီတဲ့တတ်တယ်လားဆိုတာအဖြေမထုတ်နိုင်ဘူးလေ။အဲဒီလိုအဖြေမထုတ်နိုင်တဲ့အခါမှာမြတ်စွာဘုရားတေချာတာလို့ဆိုပြီးမှာ။အဖြေမထုတ်နိုင်တဲ့အခါကျတော့တေချာတဲ့လမ်းကိုရွေးခိုင်း ဘယ်လိုရေးလို့လဲ။ကဲကောင်းပြီ။မာဒီဘွားလူတော်လူကောင်းဖြစ်အောင်နေလိုက်။လူတော်လူကောင်းဆိုတဲ့အစနဲ့ကပ်ဒီဘွားလူတော်လူကောင်းဖြစ်အောင်နေလိုက်။လူတော်လူကောင်းဖြစ်အောင်နေလိုက်လို့ရှိရင်နောက်ဘဝရှိတယ်ဆိုရင်လည်းကိုယ်ကိုယ်ပဲနောက်ဘဝမှာကောင်းတဲ့ဘဝရအောင်။နောက်ဘဝမရှိဘူးဆိုလည်းကိုယ်ကိုယ်ပဲပါလို့လူကောင်းမှာ။ ကဲဆက်ဆက်သလုံးမကောင်းဘူးလား။ဟုတ်ပါဘူး။ဒီဘဝမှာအခုလူတော်လူကောင်းဖြစ်အောင်လုပ်ချင်းဖြစ်။နောက်ဘဝရှိရင်လည်းကောင်းတဲ့ဘဝရောက်ဖို့တည်ကြတယ်။နောက်ဘဝမရှိဘူးဆိုရင်ဒီဘဝဒီကောင်းတယ်။ဘုန်းတစ်ဖက်ကောင်း။တစ်ဖက်ကောင်းနေပြီဆိုရင်ကဲအာဟုတုတွေတချို့ကကျိုးပေးတယ်လို့ပြောတယ်။တချို့ကလည်းအေးကွန်ဖက်ရှင်းလုံးလိုက်အာဟုတုကအကျိုးမပေးဘူးလို့ပြောတယ်။ဒါကမှန်တယ်က
Yeah.